Biang the chang hai ne pumpyo yi party ni ne shikao pwe ma matama muri shini re lu sa tai pyo ni ra ha shikao pwe yala ko kangwa lu ra ma ho phe tamai ma pure tia khan a phit ma khan nai lu taniya phit tamai ma yai aw lu pyo ni ra da phit de lu pi khan pyo party ye tawin shi tu re ga pyo cha le ba de ne pi ro ga party thana chou ma di kne tin da shin le mwe tia pyu lu bi ku lu pyo cha lai da ba tia mnat da mu ma shi lu lan mu pwe nin nyin da mu ma shi be ne Belai sahun yang tarik kisah itu, cenderu yang jual buat cincin temai mah, nengen yang temai mah, cenderu bawang dia ada jual buat temai mah, amazed cuma tu le, tidur lulu gom memang kengah, adi bea mah cenderu yang tamu yang cebal, sumpah sahun yang mah kah tidur lulu yang tersayang, tamu si pokum yang cebal le, dah jauh cenderu ni nega, di mediamu itu cenderu wah, cene lene, cenderu dah di ne pion ramu, si ini ziarah ini dah cenderu tati di ne duda di, dah cenderu kisita di. ထောက်ထားနေတဲ့ကျွန်တော်တို့ပြောနေတာဖြစ်ပါတယ်။တမိုင်းမှာကျွန်တော်တို့ကပူတွဲပြီးတရားခံအဖြစ်မှတ်နိုင်ဘူး။ဒါကြောင့်ကျွန်တော်တို့အချက်လက်နဲ့ကျွန်တော်တို့ဒါရှင်းလင်းတင်ပြနေတာဖြစ်ပါတယ်။ဒီကျွန်တော်တို့ပါတီကိုပြန်လဲတိဆောက်ပြီးတော့ကျွန်တော်တို့ပြည်သူဒီနေ့တသားတွေနဲ့ပြည်သူအချုပ်ပြုလုပ်ငန်းတွေနဲ့ပြည်သူတွေအတွက်အလုပ်ကြီးပြုဖို့ပါတယ်ကျွန်တော်တို့ဆက်လုပ်သွားမယ်လုပ်
ပြန်လဲတုံးသက်ဖို့လိုတယ်လို့လည်းပြိခိုင်ဖြိုးရဲ့ဘိုလုံးမှုဆောင်တူဖြစ်တဲ့ဦးတောင်အေးကသတင်းစာရှင်းလင်းပွဲမှာပြောပါရယ်။ပါတီစုံအထွေထွေရွေးကောက်ပွဲကြီးဟာနော်မမကန်ကန်မြတ်မြတ်တာတဲ့ရွေးကောက်ပွဲဖြစ်တမိုင်းတင်သွားမယ်ဆိုရင်ကျွန်တော်တို့တမိုင်းဟာအင်တန်ရိုင်းသွားမှာဖြစ်ပါတယ်။ဒါကြောင့်မလို့ ဒီပြဿနာအရရကိုသက်ဆိုင်ရာတာဝန်ရှိတဲ့ပုဂ္ဂိုလ်တွေအားလုံးကတည်တည်ချာချာချင်းချင်းချင်းနိုင်နိုင်ဆဆနဲ့တုံးသက်ကြပြီးတော့မှန်ကန်တဲ့လမ်းကြောင်းပေါ်ကိုရောက်စီလိုပါတယ်။ပြည်ခိုင်မြို့ပါတီကိုစားပြုပြီးနေပြီးတော့ပုပ္ပတိရီမြို့နယ်ကနေဝင်ပြန်ရမှာရွေးကောက်ပွဲနှစ်ကြိမ်ဇက်တိုက်ရှုံးနေခဲ့ရတဲ့ကာကွယ်ဝန်ကြီးဟောင်းဦးဝေလွင်ကတော့သူ့ရဲ့အရှုံးရလဟာမဖြစ်
ဒီမှာတော့ငါပုပ္ပတိတိဝင်ပဲဆိုစိတ်ကူးထားပြီးတော့လွန်ခဲ့တဲ့၄ငါးနှစ်တည်းကပုပ္ပတိတိမှာတောင်းချပြည်သူနဲ့ထိတွေ့မှုမပြတ်ရှိခဲ့ဘူး။အခုဒီမဲရမှာမဲလေးရွေးကောက်ပွဲဝင်မှာဥဝေလွင်ကအဲ့ပုပ္ပတိတိရဲ့ဝင်တာပေါ့လွန်ခဲ့တဲ့၄နှစ်တောက်တည်းကဝင်နေတာ။အခုပြိုင်တဲ့အခါကျတော့တစ်ဖက်ကအဓိကပြိုင်ပဲနဲ့ဘလောက်မဲกว่าဆိုတော့ 1259ပြီတော့ပြည်သူနဲ့မပြတ်တဲ့လူတယောက်ကအခုပြိုင်တဲ့အခါမှာ1259ကိုမဲကွာတယ်ဆိုတာကိုကျွန်တော်ကိုကျွန်တော်ကြောင့်ဒီဆင်းကိုကျွန်တော်တန်တရားရှိဒီဆင်းကိုတန်တရားရှိပြည်ခိုင်မျိုးပါတီရဲ့ဒုတိယဥက္ကဋ္ဌဖြစ်တဲ့ဦးလာထွန်းကတော့ရွေးကောက်ပွဲဆိုင်ရာမတမာမှုတွေကိုတရားစီရင်လမ်းကြောင်းဆုံးတဲ့အထိဆောင်ရွက်သွားမယ်လို့ဆိုပါတယ်ခင်ဗျရရှိခဲ့တဲ့ရလဒ်ဒီပေါ်မှာမူတည်
ဒီအရေးအစီအမှုနဲ့ကျွန်တော်တို့သွားဆရာကြီးဆက်သွားမှာเนาะကျွန်တော်တို့ဒီတိုင်းပဲကျွန်တော်တို့ခိုင်ယူထားပါတယ်အဲ့တော့ဒီနေရာမှာပဲကျွန်တော်တို့ရက်နေမလားလို့မေးတာမဟုတ်ပါဘူးရက်နေမှာမဟုတ်ပါဘူးရမနေတဲ့အတွက်ကျွန်တော်တို့ဆက်ပြီးတော့မှကျွန်တော်တို့ဟာဒီအမှန်တရားပေါ်ပေါက်ရေးအတွက်ကိုဆက်လက်ဆောင်ရွက်သွားမှာဖြစ်ပါတယ်လို့ လက်ရှိမှာပြည်ခိုင်ဖြိုးပါတီအနေနဲ့ရွေးကောက်ပွဲနဲ့ပတ်သက်ပြီးရဲအရေးပိုင်တဲ့အမှုပေါင်းက1,600ရှိတယ်လို့လည်းသတင်းသားရှင်းလင်းပွဲမှာအတိပေးခဲ့ပါတယ်။ဒါပေမဲ့ငွေကြက်9000ပေးသွင်းပြီးအနိုင်ရကိုယ်စားလှယ်လောင်းတွေကိုကန့်ကွက်မဲ့အရေးအတွက်ကိုတော့ပြည်ခိုင်ဖြိုးဘက်ကယတိပြတ်မပြောသေးပါဘူးခင်ဗျာ။